ီကောင်ပြောတဲ့ဟာအဲဒီကောင်ကတော့နှိမ်ပြီးတော့ကျွန်တော်တို့ပြောတာပေါ့လေနော်အဲအဲ့ဟာကိုပဲမင်းတို့မနိုင်ဘူးဆိုနေရမင်းတို့စဉ်းစားလိုက်ပေါ့နော်ပလင်းကိုခွဲခဲ့ရဲ့ဘာလို့ဆိုတော့ပလင်းလေးကိုရမ်းထဲရမ်းထဲပြီးတော့မှသူကမိုင်းပြန်လုံးမှဆိုးတဲ့တွေပေါ့နော်ဘာလို့မဲမင်္ဂလာပါကျွန်တော်ထင်းထင်းရှားရှားကွန်မများအစီအစဉ်ကနေကြိုးဆိုလိုက်ပါလေဘုံမင်္ဂလာပါအဲမေးထားတဲ့မေးခွန်းနေရှိတယ်အဲ့ထက်ကကျွန်တော်နောက်ခုလောက်တော့ရွေးထားတယ်ပေါ့နော်အဲ့ဒါကကျွန်တော်ဒီတော်လိုင်းတက်ဖွဲ့တွေကမခန့်ချင်းမခန့်တာဖြစ်ပြီးတော့မေးတဲ့ဟာပါအဲ့ဒါဗာလဲဆိုတော့ကျွန်တော်ကျော်မျိုးမင်းကတဲ့ဒါ PDF ရောက်တရားမှာပေါ့30လောက်ပဲလက်နက်ပါ Gen 80လောက်ကလက်နက်မပါဘူးဆိုပြီးတော့အဲဒီကောင်ကအဲ့လိုပြောတယ်ပေါ့နော်အဲ့ဥစ္စာဟုတ်လားပေါ့နော်အဲအဓိကကျွန်တော် PDF တွေအခုမပြည့်မစုံတဲ့တိုက်နေရနေရာတွေရှိတယ်ဆိုပေမဲ့လည်းတချို့နေရာတွေပြည့်စုံနေပြီဆိုတဲ့အကြောင်းကိုလည်းတို့မသိတာလည်းပါမယ်ပေါ့နော်အဲဒါပေမဲ့အဲ့ဟာနဲ့ပတ်သက်လို့သူကမခန့်ချင်းမခန့်တာဖြစ်ပြီးတော့ဖြေပေးစေချင်တာလာတော့ကဒီပီရလူငယ်တွေဆလာတုန်းကဟိုလက်သုံးချောင်းနဲ့ဆလာခဲ့တယ်ပေါ့နော်လက်သုံးချောင်းနဲ့ဆလာခဲ့အဲ့ဒီကနေပြီးတော့လက်လုတ်ကလေးနဲ့ဆတယ်ပေါ့နော်ဟုတ်တယ်လက်လုတ်လေးတွေအဲ့တော့အဲတက်နိုင်တဲ့နေရာတွေကအဲသူကသူနဲ့ဒီဟွာရီနဲ့ချိတ်ဆက်ပြီးတော့မှတချို့လက်နဲ့တွေမောင်းမြန်နေဟွာဖြစ်တယ်ပေါ့နော်ဝယ်တယ်ပေါ့ဝင်းရန်နေမှာအဲ့ဒီမောင်းမြန်နေနေပဲဆကားဆကိုဆပြီးတော့မှမောင်းမြန်နေလက်လုတ်လည်းတတော်တို့တွေနဲ့မောင်းမြန်လည်းပါမယ်ဟုတ်မောင်းမြန်လည်းပါမယ်မျိုးစုံနဲ့ပေါ့နော်ဆပြီးတော့မှတော်လန်ခဲ့တာကအဲ့ဒီကနေအဲ့ဒီဆကားဆစီကနေပြန်ရတဲ့လက်နဲ့တွေနဲ့အခုဆိုလို့ရှိရင်ဒါဟိုပြည့်စုံတလောက်ပေါ့နော်တချို့တက်ဖွဲ့တွေမပြည့်စုံဘူးဆိုတဲ့ဟာမှန်တယ်ဒါကြုံမျိုးမင်းပြောတဲ့စကားဒါဟိုမှန်တယ်လို့ပြောလို့ရတယ်ဒီခါတော့သူမှန်တယ်ပေါ့ဒါပေမဲ့အကုန်လုံးမဟုတ်ဘူးဟုတ်ဘူးဟိုတော်လန်တက်ဖွဲ့တွေမှာ80ရာခိုင်နှုန်းဝင်းကျင်ကတော့80ရာခိုင်နှုန်းလောက်ကတော့80လောက်ကြောင်းကြောင်းပါပါဒါတချို့တက်ဖွဲ့ဆိုထဲထဲဝင်မချိတ်ဆက်မိတာတွေပါတာပေါ့နော်80အကျော်ကတော့အကုန်လုံးပြည်သူဝင်နေမဟုတ်တချို့ဆိုဝင်ပိုပါပိုတဲ့အခြေအနေမျိုးတွေကိုရှိတယ်ပေါ့နော်ဘယ်လိုဘာဘာကြီးကျေးဇူးကြောင်းဘာဘာကြီးကျေးဇူးကြောင်းပိုတယ်ဆိုတာလည်းဒီလိုမဟုတ်ဘူး तू ကအဓိကကပိုတယ်ဆိုတာကဟိုလက်နဲ့ဒီအလုပ်လုပ်တဲ့အချိန်မှာတခုခုဂျမ်းဖြစ်သွားတယ်နောက်ကချက်ချင်းကောင်းတဲ့တလဲယူပြီးတော့မှပြစ်လို့ရတဲ့အခြေအနေမျိုးပေါ့နော်အဲ့လိုမျိုးအဆင့်တီကိုအဲ့နောက်ကနေ backup ပေးထားနိုင်တဲ့အခြေအနေဒါကြီးလေဒီကပ္ပသထုတ်တဲ့ဟာတွေပဲပေါ့နော်ဘာဘာကြီးပေးထားတဲ့ဟာတွေဒါများလာခဲ့ပြီပေါ့များလာခဲ့ပြီနောက်လေဒါပြည့်စုံလာမှာမပူပါနဲ့ပေါ့နော်ထပ်ပြီးတော့ပြည့်စုံပါဘာဘာဖြစ်လဲဆိုတော့ဘုခုနပြောလို့ပေါ့စစချင်းလုတ်တဲ့အချိန်မှာကျွန်တော်အဖွဲ့တွေကဟိုလောက်လေးအကြီးတွေလုတ်ပြီးော်လေဟိုဟာရမ်းဟိုဟာအလုံးကိုမီးရှို့ပြီးတော့ပြစ်တဲ့ဟာမျိုးတွေသိရမလားပြီးရင်ကိုယ့်ဘာကိုလက်လုတ်တွေစမ်းတက်လို့ထိခိုက်ဒဏ်ရာရတာမျိုးတွေဒါတွေအများကြီးကြော်ဖြတ်ပြီးတဲ့အချိန်မှာအခုဆိုရင်ဒါပြေဆောင်နဲ့အဖွဲတွေအများကြီးဖြစ်လာပြီဒါတင်တန်းဆင်းတဲ့ဟာတွေကိုပဲကြည့်လိုက်အောင်ဟုတ်တယ်ဘာဘာကြီးတက်ဆင်ပေးထားတယ်လည်းအများကြီးပဲပေါ့နော်ကျွန်တော်တခါကြီးကတွေးမိရပေါ့နော်မင်းအောင်လိုင်ငါပဲကျွန်တော်တို့ရဲ့ဟိုတော်လိုင်းအောင်မြင်မှုအတွက်အဓိကအထောက်အမအများဖြစ်နေမလားပေါ့နော်အားကြောင့်ဘိုးချိုးထွန်းမြတ်နိုင်ပြောတာလေသူကနေအမြဲတမ်းနေရာတိုင်းရန်သူမဟုတ်ပါဘူးတဲ့မင်းအောင်လိုင်ကစစ်တိုက်တဲ့နေရာမှာလားသူရန်သူပေါ့ဒါပြီးရင်သူ့ကိုတစ်ဖက်နီလန်းနဲ့ပြန်ပြီးတော့ထောက်ပံ့ပေးတဲ့နေရာမှာထောက်ပံ့ပေးတဲ့နေရာမှာじゃဒါသူမိတ်ဆွေဖြစ်နေတယ်ဟုတ်အဲ့လိုပုံစံမျိုးဖြစ်နေရဲ့အဲ့တော့အဲမပြည့်စုံသေးတဲ့အဖွဲ့လေးရှိတယ်ပြီးတော့ကျတော့အဲကျွန်တော်တို့ကအဲတိုက်ပွဲတစ်ခုဖန်တီးဖို့အတွက်ကိုတိုက်ပွဲတစ်ခုပုံဖော်ဖို့အတွက်ကိုကျွန်တော်ငွေကြေးအစရှာဖွေရတယ်အဲပြီးရင်လက်နက်ပစ္စည်းဝယ်ရတယ်မှားရတယ်ရောက်ဖို့အတွက်စောင့်ရတယ်ရောက်ပြီဆိုရင်လည်းဖြန့်ခွဲပြီးတော့တုံးချဖို့အတွက်ကိုပြင်ဆင်ရတယ်အဲ့တော့ကျတော့အချိန်ကာလအားဖြင့်တော့စောင့်ရတာမျိုးတွေရှိတယ်အဲပြီးတော့ကျတော့ဟိုဒီပွဲပြီးသွားပြီဆိုရင်တော့မှပဲနောက်ပွဲအတွက်ကျွန်တော်တို့တွေထပ်ပြီးတော့ပြင်ဆင်ရတာမျိုးတွေရှိတယ်ပေါ့နော်အဲကျတော့အဲမင်းအွန်လိုင်းထောက်ပံ့ပေးတာရှိပေမဲ့လည်းကျွန်တော်အဖွဲ့တွေမှာမြေပြင်မှာတချို့အဖွဲ့တွေကတော့အဲလိုအပ်နေတော့မယ်လိုအပ်နေတော့မယ်ဒီအထောက်ပံ့ကတော့ဗောနော်ဒီတော်လန်ပြည်သူရဲ့အထောက်ပံ့ကတော့ကျွန်တော်တော်လန်ကြီးဆုံးပြီးသွားသည့်ထိတိုင်အောင်ကိုလိုအပ်နေဦးမှာဆိုတာလည်းပြောချင်တယ်ဗောနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တော်လန်ကြီးကတော့မရှိရနဲ့လောက်ရတယ်မရှိရှိရနဲ့ချရတယ်မဖြစ်ဖြစ်အောင်လောက်ရတယ်ဆိုရဲဟာမျိုးဖြစ်တဲ့အတွက်ဟုတ်ပါတယ်အဲခုနပြောလို့ဗောနော်ဒီကောင်ပြောတဲ့ဟာအဲဒီကောင်ကတော့နှိမ်ပြီးတော့ကျွန်တော်တို့ပြောတာပေါ့လေနော်အဲအဲ့ဟာကိုပဲမင်းတို့မနိုင်ဘူးဆိုနေရမင်းတို့စဉ်းစားလိုက်ပေါ့နော်တရားမှာ30လောက်ကပဲဟိုပါပါတယ်ပေါ့နော်အဲ့30လောက်ကိုပဲမင်းတို့မနိုင်ဘူးဆိုကနေကွာနောက်ထပ်မင်းတို့ဘာဘာကြီးထောက်ပံ့လာမဲ့ဟာတွေနဲ့ပေါင်းပြီဆိုရင်မင်းတို့နိုင်ကြအကြောင်းကိုမရှိတော့ဘူးလို့ပြောချင်တာပေါ့နော်အဲနောက်တစ်ခုကတော့ဟိုမှာဒါဒီလက်နက်နဲ့ပဲဆိုင်တဲ့ဟာပဲသူကဒီစစ်တပ်ကပေါ့နော်စကန်းနေကိုဆုံးခွာထွက်ပြေးသွားပြီဆိုတဲ့ခါကျရင်သူကလက်နက်တွေကိုဖျက်ဆီးခဲ့တာရှိအဲကျွန်တော်တို့ဒါရှမ်းပြောက်ဘက်မှာဆိုလဲဒါလည်းအများကြီးတွေ့ရတယ်ပေါ့နော်အဲဒီကရင်ဘက်မှာဆိုလည်းအများကြီးတွေ့ရဗေးနေရာမှာဖြစ်ဖြစ်ဒီလိုမျိုးဖြက်စည်းတာတွေဖြက်စည်းခဲ့တာတွေပေါ့နော်အချို့ဟာရဆိုရင်လွတ်ပြစ်ခဲ့တယ်အင်တာဂျင်းထဲမှာလွတ်ပြစ်ခဲ့တယ်ဆွန့်ပြစ်ခဲ့တယ်ပေါ့နော်သူတို့လည်းမတည်သွားနိုင်ဘူးအဲအဲ့လိုမျိုးလှုပ်ဖို့အတွက်ကိုသူကအထက်ကနေအမိန်ပေးတာလားလက်အောက်ကသူကသူလှုပ်တာလားပေါ့အထက်ကအမိန်ပေးတာလည်းပါတယ်ပေါ့ညီတေဟုတ်ဒါဘယ်လိုလဲဆိုတော့သူကအဲ့ဒီဟာလည်းသူ့ရဲ့
ဒါဟိုငကူကလေးကဒီဒီမြောင်းထဲမှာစီးနေတယ်ရေဖြစ်နေတာဟုတ်ဒီမြောင်းထဲမှာစီးနေရေဖြစ်တဲ့အတွက်ဒီမြောင်းပုံစံပေါက်နေတာပေါ့အဲဒီအဓိကတော့ကံပင်ကြီးရေပင်ကြီးတွေရောက်သွားမယ်ဆိုရင်တော့သူကအဓိကတော့ကျင်းမြောင်းနဲ့အမြင်ရှိရလို့ပြောလို့ရတာပေါ့နော်ကျင်းမြောင်းနဲ့အမြင်ရှိတယ်ဘာဖြစ်လို့လဲဆိုတော့အဲသူကတို့ဒီအရင်တော့ငငယ်တော့ကရင်ကရင်ဘက်မှာတို့တွားပြီးတော့ရှေတန်းဝင်နေဆိုလို့ရှိရင်တော်တော်လေးမှာတွားရတယ်ပေါ့နော်တွားတယ်တော်လေးမှာညားရတယ်ညားရတော့နိုးစီဘူးတွေပါဖောက်ပြီးတော့မှတို့လက်ဖေးတွေပါဖြောတောက်ကြတယ်အဲပြီးရင်အသားဘူးတွေပါဖောက်ပြီးတော့မှစားကြတယ်စားပြီးွားရင်သူအဲအသားဘူးကိုဘာလို့လဲဆိုတော့ဒီတစ်ဖက်ဖွင့်လိုက်တယ်ပေါ့နော်တစ်ဖက်ဖွင့်ပြီးတော့ချက်စားတယ်နောက်ဖင်တစ်ဖက်ပိတ်ကြံတယ်အဲတစ်ဖက်ပိတ်ကိုပါသူကဓာတ်နဲ့ထိုးပြီးတော့မှခွဲခဲ့ရတယ်ဘာဖြစ်လို့လဲဆိုတော့သူကဘာပြောလဲဆိုတော့မထားခဲ့နဲ့အဲ့ဒီအထဲကိုရမ်းထည့်ပြီးပါလို့ရှိရင်ကိုယ်မိုင်းပြန်လက်လုံးမိုင်းပြန်ထောင်လို့ရတယ်ပေါ့နော်ပြီးရင်အေးတွေပါအေးတောက်တယ်ဆိုတော့ရှားပါတယ်ရှည်တန်းပါတော့နော်။ဘာလို့ဆိုတော့ပလင်းပါထမ်းရမှာဆိုတော့လေမထမ်းနိုင်ဘူးပေါ့နော်။အဲတကယ်လို့ယူလာမိတယ်ဆိုလို့ရှိရင်တော့ပလင်းတို့ပါတို့ပါလာတယ်တစ်လုံးသားနှလုံးသားပါလာတယ်ဆိုရင်တော့ပဲသူကတောက်ပြီးပါလို့ရှိရင်အဲပလင်းကိုခွဲခဲ့ရ။ဘာလို့ဆိုတော့ပလင်းတဲ့ကိုရမ်းထည့်ပြီးတော့မှသူကမိုင်းပြန်လုံးမှဆိုးတဲ့တွေပေါ့နော်။အပြီးလို့ရှိရင်သူကဒီဟာကကိုယ်ပြန်ပြီးတော့ဒုက္ခပေးနိုင်တယ်အနေရပေးနိုင်တဲ့အရာဖြစ်တဲ့အတွက်ဆိုပြီးတော့မှသူကဒီလက်နဲ့တီကိုလည်းစနေတရားကိုဒါတေချာပေါက်ဖြည့်ဆည်းခဲ့တာပေါ့နော်ဖြည့်ဆည်းခဲ့တဲ့ဒီဟာတွေဆိုလို့ချင်းဖြစ်စဉ်တွေအများကြီးတွေ့ရတယ်ပေါ့နော်တချို့ကသုံးလို့မရအောင်လုပ်တယ်အဓိကကဒီအိနာကျင်းနေဆိုလို့ချင်းသူကဒီဟိုဘယ်လိုပြောအောင်ဒီဘုံဒီကရှာပြီးတော့တွေ့လို့ရှိရင်လည်းသူကဟိုပျက်စီးသွားတဲ့သဘောမျိုးရှိတာပေါ့နော်ဒီတဲ့ဓာတ်ပေါင်းတို့ရှိတဲ့အတွက်သူကပျက်စီးသွားတဲ့သဘောမျိုးရှိတယ်တွေ့သူကအဲ့ဒီအထဲကိုပြချခဲ့တာတို့အမြင်ပြခဲ့တာပေါ့နော်ဟိုဘက်မှာဆိုလို့ရှိရင်ကရင်နီဘက်မှာဆိုလို့ရှိရင်လည်းဒါသူတို့တကယ်တက်တီကိုသူတို့တကယ်အတိုက်ခံရတဲ့အချိန်ကြတော့ဘာလို့လဲဆိုတော့ဒီဟိုဟာတွေကိုဘာလဲအင်ဂျင်တွေကိုဖွင့်ပြီးတော့မှအင်ဂျင်ဝိုင်းတွေကိုဟိုဟာတွေကိုတဲဟိုဟာတွေထည့်ခဲ့တာပေါ့နော်ဒီမျိုးထည့်လို့ပြန်ပြီးတော့မှအခုတွန်လိုင်းတက်ဖွဲ့ရပြန်ပြင်နေရတာရှိတာပေါ့အဲတော့ဟိုသူကမိတို့ပင်ဆိုဒီကောင်ဘယ်လိုပဲလုတ်ခဲ့ပေါ့နော်လုတ်ခဲ့တဲ့ဟာတွန်လိုင်းတက်ဖွဲ့တွေကဒီပုံတန်ကိုတိတာဖြစ်တဲ့အတွက်မိုးပြန်လောင်းတာတို့အတွင်ကုန်နဲ့ပြန်ပြီးတော့ပြန်ထွင်းတာတို့အဲ့တော့မင်းတို့ဘလို့ပဲလုတ်ခဲ့မတို့ဘက်ကတော့ရအောင်ဘာမှမရှိရတော့မယ်တနက်ရအောင်ထုတ်သေးရကွာသူတို့စီကဟိုတစုံတစားရပြီဒီပြောင်းကောင်းရင်ကောင်းမယ်ဒင်ကောင်းရင်ကောင်းမယ်တခုခုရောပြစ်ခလုတ်ကောင်းရင်ကောင်းမယ်အဲ့တော့ဒီတလက်ကပြစ်ခလုတ်ကောင်းတယ်ဟိုတလက်ကပြောင်းကောင်းတယ်ဟိုတလက်ကမောင်းနှုံးကောင်းတယ်ဆိုလို့ရှိရင်သူကစူပေါင်းဆက်ပေါင်းပေါ့နော်၃လက်တလက်ဖြစ်သွားတာတို့၄လက်တလက်ဖြစ်တာတို့ဘာလို့ဒီထွင်းဖြစ်တာတွေအဲမရတဲ့ဟာတွေဆိုလို့ရှိရင်တွင်ကုန်မှာပြန်လောက်တာတို့ဘာလို့အဲ့လိုမျိုးမိုးပြန်လောင်းတာတို့ဆိုပြန်လှုပ်ပြီးတော့မှာဒါတော်လိုင်းတက်ဖွဲ့ရတကယ်ကိုတီထွင်းပြီးတော့ပြန်အသုံးပြုနေပါတယ်တော့အဓိကတော့မင်းတို့ပဲလှုပ်တတ်တယ်မထင်နဲ့မင်းတို့ပဲလှုပ်တတ်တယ်သူကဓာကြီးဖြည့်စီးလိုက်လို့ရှိရင်ဒီကောင်တွေတော့သွားပြီးတော့လမ်းပြောက်ပြီးပေါ့တဲ့ရောက်တကိုင်းလှုပ်ဖြစ်ပြီးဆိုပြီးတော့မှာဒီအတွေးလောင်းနဲ့လှုပ်တာပေါ့ဟုတ်တယ်အဲဒါပေမဲ့ဟိုဒါကစစ်ရဲ့သဘောလိုပဲပြောရမှာပေါ့နော်အဲကိုယ့်ရဲ့ပစ္စည်းတစ်ခုဒါကျွန်တော်တော်လိုင်းဘက်ကပဲဖြစ်ဖြစ်ဒါမျိုးကြံခဲ့တယ်ဆိုရင်ဒါအစအနပဲပေါ့နော်အစအနပဲအဲ့တော့ကျတော့ကျွန်တော်ဘက်ကအဲ drone သုံးတယ်အဲဒီ drone ပြတ်ကြသွားလို့သူတို့စီရသွားရဆိုရင်ကျွန်တော်ဘက်ကဘလို့ drone တွေသုံးနေတယ်ဆိုတဲ့ဟာကိုဒါရန်သူဘက်ကသိသွားနိုင်တယ်အဲအဲ့လိုမျိုးပဲပေါ့နော်သူတို့ဘက်ကလည်းဒါမျိုးတွေးပြီးတော့ခုနလိုမျိုးဖျက်ဆီးဖို့အတွက်အမိန့်ပေးတာမျိုးတွေကတကယ်ကိုရှိတယ်ပေါ့နော်အဲပြီးတော့သူတို့ရဲ့ပင်ကိုစိတ်မှာကိုပဲအဲ့အသည့်ဟာရှိတယ်ဒါတော့စစ်သားတိုင်းရှိကြတဲ့ဟာပေါ့နော်အဲဆိုတော့ဒီလိုမျိုးကြံခဲ့တဲ့လက်နက်ကနေပြီးတော့အဲပြန်ပြီးတော့နမူနာယူပြီးပြန်ထုတ်တာမျိုးတွေအဲပြင်ခုနဘုံပြောလို့ပေါ့နော်သုံးလက်တစ်လက်ပြန်ပေါင်းပြစ်တာမျိုးတွေအဲလိုပုံစံမျိုးတွေဒါခုနလိုထွင်းပြီးတော့အဲပြန်သုံးလို့ရအောင်လုပ်တာမျိုးတွေကိုလုံမဆိုးလို့သူတို့တွေကဖြည့်ဆည်းခဲ့တာမျိုးတွေတော့ရှိတယ်အဲဒါကလည်းသူတို့အထက်ကခိုင်းတာအပြင်မှာအောက်ကကိုကလည်းအဲလိုပုံစံမျိုးအဲလိုအသိစိတ်တဲ့မျိုးရှိနေကြတာပေါ့နော်အဲ့ဥစ္စာကတော့ဒါကြောင့်ဒါစစ်ရဲ့သဘောလိုပါပါလို့ပဲပြောရမယ်ဒါပေမဲ့ကျွန်တော်ဘက်ကတခုကောင်းတာကဟိုကျွန်တော်ဘက်မှာအဲခုနကလိုဘလို့အခက်ခဲပဲလာအဲဘလို့မျိုးဒါသူတို့တွေဖြည့်စည်းခဲ့ရအောင်ပြန်ပြင်နိုင်တဲ့ဟာမျိုးတွေရအောင်ပြန်ပြီးအသုံးပြုနိုင်တဲ့လူငယ်တွေအရေးချင်းပြေးသွားတဲ့လူငယ်တွေအများကြီးရှိတယ်ဆိုတာကိုကျွန်တော်ပြောချင်တာပေါ့နော်အဲ့တော့မင်းတို့တွေအပင်ပန်းခံပြီးတော့ဖြည့်စည်းနေနဲ့လွတ်ပြစ်နေနဲ့အကောင့်တိုင်းလေးပဲထားခဲ့ပေါ့နော်အဲ့လိုမျိုးလေးပဲပြောချင်တာပေါ့နော်ဒါကတော့ဒါကျွန်တော်ထင်ရှားရှားကွန်မန့်များမှာဒီဘက်အတွက်အာမိကုန်းနှစ်ခုရွေးချယ်ထားပါဗောလေเนาะအဲ့တော့နောက်ထပ်သိကျင်တာများရှိတယ်ဆိုရင်လည်းကျွန်တော်ဒါကွန်မန့်မှာဒီမိကုန်းလေးမိထားလို့ရပါတယ်အဲဖြည့်သိမ့်တဲ့ဟာမှန်သမျှဒါသိမ့်တဲ့ဟာမှန်သမျှအကုန်လုံးကိုကျွန်တော်သိသလောက်ပြန်ပြီးတော့ဝေမျှပေးပါမယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်